Armenia City ရဲ့ Sitanlia မှာ ည အချိန် မီးလောင်မှု ဖြစ်ပွားခဲ့တာကြောင့် တပ်ဖွဲ့ဝင် 15 ဦး သေဆုံးကာ နောက်ထပ် 3 ဟာ စိုးရိမ်ပွဲ ဒဏ်ရာတွေ ရရှိခဲ့တယ်လို့ ကာကွယ်ရေးဝန်ကြီးဌာနက ဇန်နဝါရီ 19 ရက်က ထုတ်ပြန်ခဲ့ပါတယ် ကနဦးရရှိတဲ့သတင်းအရ Armenia စစ်တပ်ရဲ့ စစ်မြေပြင် အင်ဂျင်နီယာနဲ့ လက်ဖြောက်တပ်တခွဲတစ်ခုရဲ့ စစ်တန်းလျားမှာ မီးလောင်မှု ဖြစ်ပွားခဲ့တဲ့အတွက် တပ်ဖွဲ့ဝင် 15 ဦး သေဆုံးခဲ့ပြီး နောက်ထပ် 3 ဦးရဲ့ အခြေအနေကလည်း စိုးရိမ်စရာဖြစ်တယ်လို့ ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ် ဇန်နဝါရီ 19 ရက် ဒေသ စံတော်ချိန် မနက် တနအိခွဲဝင်းကျင်က နိုင်ငံ အရှေ့ပိုင်း အာဇက် ကျေးရွာမှာ မီးလောင်မှု ဖြစ်ပွားခဲ့တာ ဖြစ်ပြီး မီးလောင်မှု ဖြစ်ပွားတဲ့ အကြောင်းရင်းကို အတိမပြုနိုင်သေးကြောင်း ၎င်းဌာနရဲ့ အဆိုအရသိရပါတယ် ဂျမန်နစ် ဩဂုတ်လကလည်း အာမေးနီးယား ရဲ့ မြို့တော် ယူရီဘန်မှာ ရှိတဲ့ လူစီကားတဲ့ ဈေးတစ်ခုမှာ ပေါက်ကွဲမှု ဖြစ်ပွားပြီး မီးလောင် ကျွမ်းခဲ့တဲ့ အတွက် လူတစ်ဒဇင်ကျော် သေဆုံးခဲ့ပါတယ် Armenia ဟာ 2020 ခုနှစ်က Azerbaijan နဲ့ စစ်ဖြစ်ခဲ့တဲ့ဒဏ်ကနေနယ်လမ်းပြန်ထူစေအခြေအနေမှာသာရှိနေသေးတာဖြစ်ပါတယ်